ကျွန်တော်ဒီကနေ့တော့ဒီဖက်ရှင်အတံရိုးရဲ့စီစဉ်နေတဲ့ကျွန်တော်တို့တပ်သားစီစီရေးကျွန်တော်ဆက်ရှိနှစ်ကနေပြီးတော့39အတွင်းနဲ့မိမကတော့အမျိုးသမီးတွေကတော့ဆက်ရှိနှစ်ကနေပြီးတော့19တွင်ကိစ္စနဲ့ပတ်သက်ပြီးတော့ပြည်ဒီကိုချောက်ပြရှင်းပြဖို့ရကျွန်တော်အဲ့ဒါအစီအစဉ်ရှိထားပါတယ်ဒီကနေ့မှာပဲတင်ထားပြီးတော့တက်လာခဲ့တာက အမျိုးသမီးဆက်ရှင်နေတဲ့စက်ခွန်နှစ်ကြာမှာကျွန်တော်တို့ဒီတက်ခဲဝင်ဖို့ကိစ္စကိုခိတရဆိုင်လာအောင်မယ်တဲ့ဆိုတော့ကျွန်တော်တို့ဒီမအားလာစစ်တပ်ရဲ့အမိတ်အာဏာကလည်းပဲသူကတနည်းရွှေတနည်းငွေမနဲ့တမျိုးညတမျိုးဆိုတော့လက်ရှိအနေထားကလည်းပဲကျွန်တော်တို့ဒီလူငယ်လူရွယ်တွေကလည်းဆက်ရှင်နှစ်ကနေပြီးတော့30နှစ်ကြာကလည်းပဲတော်လည်းပဲပြေးရတော်မလို့ မျိုးလည်းပြရတော်မလို့ဖုန်းကြီးပဲဝှက်ရတော်မလို့နိုင်ငံကြားပဲပြရတော်မလို့နေနဲ့တခါတည်းကိုဖြစ်နေတာကတော်တော်လေးကိုကျွန်တော်တို့ဗမာပြည်မှာချစ်ချင်းလိမ်ရှုပ်ဖြစ်ပြဿနာတွေတက်နေတယ်နိုင်ငံကြီးတွေတော်တော်များများကပ်နိုင်ငံဟာမိမိရဲ့တိုင်းပြည်အတွက်ကာကွယ်ဖို့ရရှစ်ထဲဝင်ဖို့စီမီစီကဥပဒေဆိုတာချထားပါတယ်ဒါပေမဲ့လို့လက်ရှိကျွန်တော်တို့ဗမာပြည်မှာဆိုတာကလည်းနှစ်ထောင်၁၀တဲက တန်းရွှေကြီးတို့ကနှစ်ထောင်ရှစ်ဦးလေတို့ချက်ထားလိုက်တာအဲ့ဒါအမှားကြီးမှန်သွားတာနှစ်ထောင်ရှစ်ဦးလေဖွဲ့စည်းပုံအခြေခံဦးလေစာအုပ်ဒီတရားမဝင်ဘူးဖြစ်တဲ့အတွက်အဲ့ဒီပုံမှန်ထဲမှာထုတ်လိုက်ပြီးတဲ့ဒီတက်ထဲမဝင်မနေရဆိုတဲ့ဦးလေဒီလည်းပဲအော်တိုမက်တစ်တရားမဝင်ဖြစ်သွားတာတစ်ဆက်တည်းနဲ့ကျွန်တော်ပြောချင်တာကစစ်တပ်ထဲဝင်ပြီးသင်တန်းတက်ပြီးဘာလုပ်မလဲရှစ်တန်း
lebe adika cha adigo chinu ro myanmar naingan da di ga ku naingan go ku chit de no tet the win de naingan ku ka gwe ya me so la ba gu ka gwe ya me no chulu la ga lu pu ku myu su ku ka gwe ya me la kisi ku tu ka gwe ya me la di ta ma lo le nei nga nei so de ha ji ga lun ge de chinu ro lwa la ye ya pi de di ka ni a thi naingan cha shi ne chinu ro di te phet phet te naingan ne te ne ga ta ya ya de a shi ga mi shi ke ba gu แต่ยังเราก็จริงแค่พี่รอมีสักแค่พี่รอบูชาพี่รอสิว่ายังรอพี่รอลูดเวนเจเนสจนเราดีคือว่าฉันน่าจะได้ดีมิลเลียนเลยจะจะที่ดีกว่าพี่เออเราลูกยังยี่ยี่พี่อ่ะเนี่ยงั้นจะสิอันนี้ถ้าก็รอจุดจบแล้วก็ไม่ใช่หูเป็นมาแล้วไม่ใช่หูแต่พี่แม่รู้จนเราดียังก็มีเรื่องมาเราจนเราดีสิแต่ก็อุ้งสองพี่รอมา เดี๋ยวมึงนั่งลงจากกันสิที่กันนี่พี่รอดูซ้ำมึงเนี่ยจู่จู่แล้วก็สิถ้าก็เนี่ยมาปีมาเปียงเปียงดินดินนิ่วเลยก็มาเดี๋ยวมึงจะได้พี่รอเส้นสุดยืนนั่งอยู่พี่รอลุงนั่งลงกูฟาดตัวแล้วก็สิสิพี่ได้รู้มาจ้าบูแต่เนี่ยแต่ยังเราเชื่อยังกูรอแล้วอู้แม่ต้องรู้ใจใครนั่งรู้สิดีเดี๋ยวมึงก็ได้บูบี้สิถ้ากันนี่พี่รอนี่เลยเปียงลงยี่เมื่อไรเราเรียนเส้นมา ที่เดียวจนเราดูสิ่งนี้กูรอพิจารณาแล้วสิเอ้าบ่มาพิมารอจริงๆบ่มาทุจริตเล่นงานกันเนี่ยพี่รอพิจารณาก็สักกูจนเราเนี่ยพี่รอพิจารณาแต่เนี่ยพี่เดินเนี่ยลุยยี่ยาพี่เด็กก็แต่ยังเราอาชีพนี้พิจารณาจัดตาเบื่อสุยาเราแต่งงานกันมีแต่งงานอยู่มุ่งเนี่ยลงนี่ละเลยแต่เนี่ยเป็นว่ามาชิงได้แล้วก็ดูเปล่ากูชิงได้เลยเอ้าปีดูดูเลยจิตาบ่า เลี้ยงอันนี้ทำมาก็แต่ยังด้วยปีเองจนเราดีสักสักสุดสองยี่หกสิบเนี่ยเด็กจ้าแกมีหรอพอมีหรอมาดูอายุมีหรอมาแต่ถ้าจำนวนปุ่มเองความมีสิ่งใดเว้นมีพี่เราไม่เยอะบ่ดีแต่สิ่งใดเราพอมีหรอแบบปีดูดีกว่าแบบปีไม่เลยรู้ดีมั้งเปล่าไม่เห็นมีหรอแบบที่สิ่งใดคนเลยแค่สิ่งใดกูแบบเปลี่ยนไปยังไงล่ะพี่สิ่งใดกูไม่ใช่หรอจ้ะ แต่แค่สิ่งนั้นเองนะจ๊ะจู่ๆสิบุพี่สิ่งนั้นไม่ใช่เรื่องมือร้อนเสียก็รู้ดีเลยสิอเมริกาหน้าก็รู้แต่ยังน่าชื่นชมกูรู้พี่สาวกูรู้อเมริกาพี่รู้สิ่งนั้นจะใครน่าจะชื่นนะจอมลูกจอมพี่ดีนี่นะก็ทั้งคุยอะไรสิกูกันนี่ว่าดีนี่ดี
ခုနှစ်ဆယ်ငါးနှစ်ခကြီးချမ်းလို့ပြောတယ်ကျွန်တော်တို့ပြန်နည်းနည်းလေးပေါ့ကောက်ကျောင်းနောက်ကျောင်းကောက်ပြီးတော့ဟိုအချမ်းကြီးနဲ့ဆုံးကြလိုက်မယ်ဆိုရင်တနည်းတနည်းကိုပြန်မြကြီးလူကတထောင်ပေါက်ဝင်ကျင်တော့ဖေးတာအဲ့ဒါအဖေပဲနော်အဲဒါရရတဲ့ဝါလေးတမရှိဘူးထွက်ပြေးတဲ့ဝါလေးမရှိဘူးတနည်းကိုတထောင်တော့ဖေးတာခုနှစ်ဆယ်ငါးနှစ်ဆိုတော့ခုနှစ်ဆောင်ငါးဆောင်ဖေးတယ်အ
the dog got to Bianchi and Gucci, Jamu, Tabunasu, the dog would be as you know, or Kunsen Nas, Lunlo, Kunsen Nas, they know, Shinne, Tambu, Doja Lingazi, Gazi, Gitazi, Atonsi, Ella Gia Gamasu, Kunsen Nani, Sisiga, Below, Gong Tamarasula, Gaji, Gomi, Eddie Kunsen Nani, Gong Chasayego, Ten Jomi, Loksani, Bujodiga.คนสั่งนั้นเนี่ยกงเจ้าสิเทซ้องสั่งไม่กล้าพูดหรอกอยู่ท่านไปได้ถ้าจะมาลุฟังอยู่แต่ที่มึงก็ดีอยู่แต่ที่นี่รู้จะมาเปลี่ยนนี่เลยเอ็ดดีรู้ก็ดีอยู่แต่ที่นี่อ่ะประตูเลยแต่ยังงั้นก็ส่งประตูเดียวมาบ่าวประมาณนี้เป็นสิ่งเดียวประมาณประตูนั้นประตูขี้อันนี้มาหาประมาณนั่นรู้ประมาณต่างกันหรอกประมาณกันอยู่สองอย่างเลยสุดเลยสุดเลยมานั่นเนี่ยมาหาสิ่งเนี่ยพี่นี่เลยอันนี้ท่านจีบเอ็มแต่สู้ว่าย่อมย่อแล้วเด็ดสิทธิ์ตาคุณรู้ว่าลงว่าแล้วมาคันเงี้ยอ่ะจ้องไม่ชิวรอซอรอซอเนี่ยไงงั้นเราผิดสิ่งก็တော့อะกูเจอเราที่ไงงั้นยามะสู้ฉิบ่ดิรัสเซียกันยูเครนก็บาผิดโหลก็ได้บาอจ้องๆก็ตัดเลยตุ๊ไงงั้นเนี่ยดูนี่ดาเอ้อสิงห์จ้ะอีสิริก็แล้วปาเลเซมาชื่อนี่เจอเราฮัมมาอพอกก็ตัดตาตุ๊ไอ้สินี่นี่ดากูแต่คราวนี้ไอ้มาตัดตายเอ้อก็บาผิดเลยบาจอกตัดตายเอ้อเนี่ยสิงห์เสียบ่เออจีโน่รู้บ่มาบีมาก็ดีโหลแล้วนี่งานยากูจู่ๆบิแล้วอะเนี่ยยะยีอควยရှိပြီးအမျိုးသားကြီးနေနေကျွတ်ကျော်ကြီးအခုကြီးမလောက်ရေဘူးမလောက်နိုင်ဘူးအရင်အတွက်ကရှိတာအရင်ချင်းမရှိဘူးအခုတိုင်းရင်းသားနဲ့တိုက်ပွဲဖြစ်နေတာပဲကြည့်တော့ဆိုတော့တိုင်းရင်းသားမှာလက်နဲ့ဆက်လို့မရှိဘူးလက်နဲ့ဆက်လို့ရှိရင်တနည်းထဲနဲ့အဲ့ဒီမအားတော့ခွင့်ပြပြီးတိတ်ကုန်ပြီဘာမပြမတိုင်းရင်းသားဒေသတွေမှာတိုင်းရင်းသားမှတွေချက်သွားတယ်ပြီးလာပြီးစစ်တပ်တိုင်းရင်းသားကိုကာကွယ်ဖို့တိုင်းရင်းသားဒေသမှာသတ်ထားလားဥပမာကျွန်တော်တို့ကြည့်မယ်အရှိတောင်တိုင်းမှာကျွန်တော်တို့ဒီမွန်ကရင်ကရနီတမရီခြားတယ်တိုင်းကြတယ်ထားတယ်ခလာရတယ်ထားတယ်ခမရတယ်ထားတယ်စကကတယ်ထားတယ်အဲ့ဒီလူတွေကဒီကနေ့တိုက်ပွဲဖြစ်နေတာလွတ်လပ်ရရပြီးတော့ဘယ်လူကိုတိုက်နေရလဲကရင်ဆိုကရင်ချင်းချင်းပစ်တဲ့တိုင်းရင်သားချင်းချင်းနဲ့ပစ်တဲ့ဒါဒီကလည်းပဲကချင်းဒါဒီကလည်းချင်းဒါဒီကလည်းပဲရခိုင်အဲ့ဒီလူကိုလှက်ပပြီးတိုင်းရင်သားအချင်းချင်းကိုပစ်ဆက်နေတာကမတူကအမိတ်ပြီးနေတာလေနော်ဆိုတော့အချင်းချင်းကိုပစ်ဆက်ရအောင်ကလည်းပဲကျွန်တော်တို့ဒီရဲဘော်တွေဘူကြီးတွေဘူမူတွေကတော်တော်ထိအောင်အတန်းချက်ပြီးအစ်စ်ဒီရကင်းနေပြီးတော့ကိုချင်းချင်းညီကိုမှချွေမျိုးသားကြီးမိဘအဖေကိုတပစ်ဆက်ရဘဝဘာဖြစ်လဲဆိုတော့စဉ်းစားကြည့်လေကရင်ပြည်နယ်မှာကျွမ်းနေတဲ့လူတွေကကရင်လူမျိုးပေါင်းစုံကတတ်ဆဲဝင်လို့သူတို့ပုတ်ချလိုက်တာအဲ့ဒီလိုဟာမျိုးတွေကြောင့်ဒီကနေ့ဖြစ်နေတဲ့ကျွန်တော်တို့ဒီစစ်တပ်ရဲ့အောက်တန်းကြရုံညံ့တဲ့ကိစ္စကတော့ဒါလက်ခံရစရာအကြောင်းကြီးရှိလို့ຫນွေဦးတော်လာရဲ့ဖြစ်စဉ်သမိုင်းကတော့ရက်တန်းကရပြီးတော့ခင်ဗျားတို့ငင်းညာကြီးနဲ့ပဲဖြစ်ဖြစ်ဒေါ်အောင်ဆန်းစုကြည်နဲ့ပဲချင်းချောက်ချင်းချောက်ဘယ်သူနဲ့မှမချင်းချောက်ချင်းချောက်မရဘူးစေတဲ့စေကြာကလည်းပဲကျွန်တော်တို့ဒီပြည်သူတွေကလည်းပဲစောင်းမနှောက်ရှိသေးနေတာအဖမ်းခံရတဲ့ထောင်ကနန်းကျော်တယ်စေတာကလည်းထောင်ကနန်းသောင်းကနန်းကြီးပဲလို့ဆိုကိုဒါကူဒီရှိကိုဗမာပြည်လူတဝက်တော့မသိနိုင်တာဟုမင်းအောင်လေတုတ်တက်သွားမှဖြစ်ပြီရှင်းရှင်းနဲ့ပဲအခုနီမျိုးစုံနဲ့ဒီမိုကရေစီစနစ်နဲ့ရခိုင်ကအင်အားကြီးတော့မနေတော့ရခိုင်ကိုပြည်နယ်ကိုပေးမှာတော့ဒါမျိုးလေကချင်ကိုဒီမိုကရေစီစနစ်နဲ့ဆက်တယ်ပေးမှာတော့ဆိုတာမအားလာကသူယူပြေးရတဲ့သူကပြောနေတာတကယ်လက်ပြဘာမှမပြီးဘူးဆက်မန်းကမမမပြီးတာအရင်ချင်းမရှိဘူးစစ်တပ်ကဗိုလ်ချုပ်ဖို့ပဲကြည့်တယ်အနာရယူဖို့ပဲကြည့်တယ်လောက်ပြီးကြတကယ်လူရနဲ့တန်းပြီးတုတ်တက်ထုံးရရင်တွေကလုံးဝမရှိဘူးမူရရှိဝနဲ့ပြီးကိုချပြီးချမ်းလာကြွားပြီးတော့တန်းကြွယ်တဲ့ချင်းဖြစ်ချက်တွေစစ်ဖို့အောင်စုပြီပါအဲ့ဒီတော့တိုင်းရင်းသားအချင်းချင်းတို့တက်ဖြတ်ခိုင်းတယ်အဲ့ဒီလိုတက်ဖြတ်ရဲဒီလိုပြည့်ရဲတဲ့လူတက်ရဲဒီလိုဘုရားသူကစူရဖွဲ့တွေပြည့်တယ်ဗျ
เอ่อกะเมอะไรขวยตะโคตัดนี่กะซีซีนี่ล่ะตะยินดาชิญูปินตะเนะนอกพี่รอยั่วๆชิญๆมะเด้งจินเนะบะมาชิญๆอูเมตอกพี่รอน้องยัวมีชั่วไอ้ยูไอ้มีชั่วจูปิเยเดลูโกมาโตล่ะยาดูปิยากะบะมาสิตะน้องละชิอเนไทมาผิดนี่เดบะมาปิยะอฉินเนี่ยกูต้องกะพี่รอเปาะเปาะนี่ล่ะอะมาเตียล่ะอะสิสิได้มั้ย ကျွန်တော်ဒီစားတဲ့ဥစားပေါ့လူသစ်ကောက်ခံတဲ့ဆယ်ရက်မြောက်တက်ဆက်အောက်တန်းကြောက်ရဇူးမှုကိုကျူးလွန်နေတဲ့ကမတ်တမလို့မဆက်တာကြီးကနော်အရှိမရှိပဲနဲ့ကျွန်တော်တို့ဒီတိုင်းကဘုံမှာတချို့နင်းနင်းပါပါကြံနေသေးတယ်နင်းနင်းပါပါကြံနေသေးတယ်ဥပမာတော့အဲ အခုတမျိုးအခုတမျိုးပြောင်းလဲပြောင်းစားခဲ့ခင်အန်ယူကိုခိုင်းဆိုင်လို့ကတော့သူပဲအခုတော့မတဲ့တော့ဘူးဆိုတော့တော်တော်အခြေအနေဆိုးလာပါတယ်အဲ့ဒီတော့ဒီကနေ့တတိယရက်ဆိုရင်ဆက်ရှိမြက်ကနေနဲ့ဆက်ခွန်နေနဲ့ရက်ရှိတဲ့အမျိုးသမီးတွေကိုခဏရက်ဆိုင်သားမိဒါကမအားလာရဲ့ကျွန်တော်တို့ထောက်ပြလိုက်တဲ့တတိမောဒီနေ့တတိယရက်ရှိမြက်ခင်တတိကငွေခွန်ဒါကသူကလုံလို့ရတဲ့ဆိုတော့သူ့ကိုယ်သူကလုံ
သူသမဏကြီးလို့ချင်မယ်ဆိုတဲ့စစ်တမအောင်လန်ကမအောင်လန်ကြီးနဲ့လည်းလုပ်တယ်တရားဝင်ကြီးနဲ့ကဘယ်မှမရှိဘူးအဲ့ဒီတော့ဇန်နလန်ခုနကျွန်တော်ပြောလိုက်ရကြမလဲပြည်သူတွေမင်းတို့နိုင်ငံခြားလက်ဆွေမှာပဲသွားရင်အသက်ကြီးလို့ဆွေပါလေအချောင်းမမြင်ညွှန်လည်းပဲခင်ဗျားတို့အိမ်မနေလဲဆွေပါအဲ့ဒီလိုပဲမတော်မတရားနဲ့မတရားစော်ကားဖြစ်နေလူသက်မတည်ကျင့်တာဝဲလက်ခံပြီးတော့ပဲခင်ဗျာခဏအောင်မှာပဲအသေးခံမလားတော်လာရေးထဲမှာပဲရှင်းမှာတဲ့အမှန်တရားကိုတက်ပွဲဝင်ပြီးတော့အသိခံလားဆိုတဲ့စဉ်းစားချက်နဲ့ချက်တော့ခင်ဗျားတို့ဝေဖန်ပါသုံးသပ်ပါသုံးဖြတ်ပါအဲ့တော့ကျွန်တော်ကပြောချင်နေတာကနော်နံပါတ်၁ကအာဏာရှင်ကိုဖက်တွေ့ပြီးတော့ထောက်ခံပြီးတော့အားပေးပြီးတော့အချင်းချင်းပြစ်တတ်ပြီးတော့စစ်တပ်ထဲဝင်မလားအဲ့ဒါတစ်ချက်နောက်တစ်ချက်ကဒီတရားမဝင်တဲ့ဆယ်ရက်နလား2024ကထုတ်ပြန်လိုက်တဲ့2008ဥပဒေအောက်ကနေပြီးတော့ထုတ်လိုက်တဲ့အမိတ်ကိုစစ်တပ်ကနော်ထောက်ခံရမယ်အားပေးရမယ်ပူပေါင်းရမယ်ဆိုတော့ဖယ်ရှားပြီးတော့တွန်းလှန်ပြီးတော့ပြည်သူပေါ်မှာရက်တည်ပြီးတက်ကွဲဝင်သွားမယ်ပြည်သူတချို့အဲ့ဒါနဲ့ချက်နှစ်သွားမလားဆိုတဲ့ဒီအချက်နှစ်ချက်ကိုရွေးရမှာကအချက်ရောက်ကနေပြီးသူပြောလာကဣဗရာဟိမစပ်ပြီးဆိုတော့ဂျာမာကဖိလက်ကောင်းလက်နဲ့တလောက်လောက်ပဲကြာဒီကြားရမှာစစ်တပ်ကလည်းလူငယ်လေးတွေကိုခိုင်းလိုက်မဘုံတိန်မပါသေးလေချွဲခေါ်ဝါလိုက်တက်တဲ့ကိုကျူးချီပြီးတက်တာအချုပ်ထဲမှာနောက်မှထုတ်တရားဟောဒီငန်းကြီးတက်ခိုင်းအဲ့ဒီလိုလုံနေတာကလည်းအများကြီးဒါကလည်းတိုင်းပြည်စီးနင်းစည်းကမ်းလေဥပဒေမရှိတော့ပါဘူးနော်နိုင်ငံတော်ရဲ့ကျွန်တော်တို့ဒီအုပ်ချုပ်ရေးရန်တရားရဲ့ပြည်ထောင်ရေးဥပဒေဆိုတာဒါမပါပါဘူးအဲ့တော့လွတ်ချင်တာလို့တနက်ပြပြီးတော့ဖြစ်ချင်လည်းဖြစ်နေတယ်ဗမာပြည်အောက်တန်းကျနေတဲ့အခြေအနေတော့ပြောမကုန်ဖြစ်နေတယ်အဲ့တော့ကျွန်တော်ပြောချင်တာကဖက်စစ်
တိဆန်စစ်တပ်ကြီးကတော့လုံချုံရင်းစစ်တပ်အနေထားကလုံးဝမကောင်းတော့အချိန်နဲ့မကောင်းတော့တက်ကစီဝါရင်းကလည်းမူရစီဝါလုံးမသာလူကုန်ကူးမှုကလွဲလို့ဘာမှမရှိတော့ဘူးကုမ္ပဏီကကျွန်တော်တို့ဒီငွေကြီးခေါ်ဝါချတဲ့မူရစီဝါကုမ္ပဏီပဲရှိတယ်ဒါကလည်းအချိန်နဲ့မကောင်းဘူးစစ်တပ်နဲ့မူရစီဝါဆိုတာအမြဲတူတွဲနေတာပါနေဝင်းစာယူလက်ထက်ကတန်းချေခင်ညွန့်လက်ထက်ကသူတို့ကဥဆောင်လို့တွဲရနဲ့လောက်နေတာဒါပေမဲ့မြန်မာနိုင်ငံရဲ့စစ်တပ်ကိုတခါတည်းစနစ်တကျခွဲစည်းပြီးတော့ကွန်ကရစ်ပြည်သူစစ်တင်နေမှာအဲ့ဒီမှာဘိန်းကြီးစိုက်တာအကထောင်ကျော်နဲ့စိုက်တာဒါတော့မို့လို့လေကဘာမှာမူရင်ရှိဝထုတ်လို့လဲနံပါတ်1ဖြစ်နေလေ။ဩဒါကကုသမိုင်းကိုရေးချတာပေါ့လေ။လက်ရှိအနေထားမှာကတော့ငွေကြီးအခက်ခက်ကြောင်ဗမာပြည်မှာတော်တော်လေးအခြေအနေဆိုးနေတယ်နော်။အဲ့ဒီလိုငွေကြီးအခက်ခက်ပြဿနာရှိလို့ရင်းစစ်တပ်တွေကနေတို့မှာထိုးဖောက်ပြီးတော့မှာတက်ဆန်အတူတွေထုတ်ပြီးတော့ရက်နှက်ပြီးဝေးတာဒါအဲတော့ရှော့ပဲတန်းရှိခေတုံးကလည်းလောက်တာပဲတန်းရှိခေတုံးကလောက်တာလေအခုမအားခေတ္တကတော့ပြန်ပြီတရားဝင်ထုတ်တာကတော့နှစ်ခါလောက်တော့ရှိတယ်လို့ပြောတာပဲဒါပေမဲ့လို့တရားဝင်ထုတ်တယ်မအားလာကိုသုံးပုတ်ပုံပေးထားခဲ့ရတယ်ဆက်ဖို့အထုတ်ကိုသူတို့ဗမာပြည်မှာစစ်နဲ့ကမြို့ပြည်မရှိဘဲလုပ်ချင်တဲ့လုပ်နေတဲ့သူတို့ဒီစင်းစစ်ကနေကပစံနဲ့ပြောပြီးဖြစ်နေတာလွန်လွန်ကြည့်ပါလေဗျာအဲ့ဒီတော့ကျွန်တော်တို့ဒီမနစ်တနည်းအားမှာထွက်လာခဲ့တဲ့ခိုင်းရတဲ့ရဒါ DSC ပတ်စင်ထွက်36ဘုံမူကျော်စီရဆိုတာရီတက်ကမှတခုဒီခါလေးရဲပဲပြောရတယ်အခုတော့ပင်စင်ရဦးရထိုင်မှာတခုဒီငွေအတုကိုထုတ်လုပ်တဲ့ဓာတုတွေသာစိဝါလက်နဲ့တည်းအကုန်လုံးမိရတယ်တဲ့၆ခန်းနဲ့အပြည့်စုံဟောပတ်စပို့ကပါလာတယ်ဒါထိုင်မှာမိပြီကြီးညာပြီတရားဝင်ထုံးလဲလို့လည်းဖြစ်အောင်မလားတော့မသိဘူးပတ်စံတွေပဲပြပြီးအတခါတဲ့အလူလဲနဲ့ဒါတရားရုံးလို့ထက်တကအထောက်တာမရှိပါဘလုံးလောက်ပါဘူးဆိုပြီးတော့သူတို့ကအဲ့လားဘယ်လိုပြောမလဲရွှေပြဲလိုက်ကြောက်စိတ်နဲ့ပြဲလိုက်နဲ့ရဲကိုဖားဟိုထိုင်ကိုဖားပြီးတော့သူတို့သူ့လူတွေကိုအပြစ်မရှိအောင်ဆိုပြီးတော့ကဘာကိုပြန်တော့ချောင်းမရင်ခိုင်းအောင်အဲ့ဒီလိုရင်ခိုင်းတာနဲ့သူကဒေါ်လာကတန်းချီပြီးတော့ပြေးရတဲ့အခြေအနေမျိုးဆိုတော့အဲ့ဒီလိုပြန်ကြည့်မယ်ဆိုရင်ကျွန်တော်တို့ဒီဥစ္စာပေါ့ NLD လက်ထက်ပါတီရွက်ကောက်ဘွဲမှာအချံဖို့ကမိဖက်နှင်းစီပါတီကျော်မြင့်ဆိုတာတရုတ်နိုင်ငံကကနေဒါမှာသွားနေလို့ citizen ယူပြီးတော့မှအတုလုံးပြီးပတ်ဆံဗမာပြည်မှာတခါတက်ကိုရည်ရဆဆကိုပတ်ဆံအတုကိုထုတ်နေတာဒါကလည်းမပေါ်နေဘူးနောက်ပဲအကျမတူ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 တက်တက်နေပဲအဲ့ဒါလိုဖြစ်နေတယ်ဆိုတော့ကျွန်တော်တို့ဗမာပြည်မှာမဟုတ်တင်ရဥပဒေနဲ့လွတ်တဲ့လူဟာတက်မလို့ပါနော်မတော်မတရားအကျင့်ဖြစ်လို့နေတဲ့ကစက်ကပါအခုလိုပဲမူကြီးရှိဝလုံးကစားတို့ကျွန်တော်တို့ဒီလုံကိုကုလာတို့ခေခေပတ်တို့နော်အဲ့ဒါတွေကလုံးကစက်ကပါအဲ့တော့ကြံတဲ့ကြံမှာအဖိုင်းအဝဲနေတယ်မလို့ရဲဘူးလုံးလည်းမလုတ်တတ်ဘူး။ဘာကြောင့်လဲဆိုတော့လုတ်တတ်ဒီတိုင်းအောင်ထားအောင်လုတ်တယ်ဝင်ရှိတော့မလုတ်ရဘူး။စစ်တပ်ကသူကလက်ကြီးထိုးပြီးတော့လုတ်နေတာကို။ဘိန်းဆက်ဖို့ရအတွက်ကပြည်သူစစ်ကိုဖွဲ့ထားတယ်။ပြည်သူစစ်ကိုအဲဒီတောင်ရခောက်ကန်ပြီးတော့ဘိန်းဆက်ခန့်နေ။အမရုံကြီးထုတ်ပြေးတယ်။နောက်ပြည်ကြီးရတယ်။ပေါင်စည်းနေတယ်ပဲသူတို့ဝယ်။အဲဒါကိုကြီးကြပ်ဖို့ရကစစ်တပ်နောက်ပြီးတော့အဲဒါကိုဘိုးဆောင်ကျွန်တော်တို့ဒီကုံစီစီစီမှုနဲ့အလုံးအခက်ခဲမရှိအောင်လုပ်တာကနေကြရင်းရဝင်ကြီးကတောင်းဝင်ယူတယ်ဆိုတော့အဲ့ဒါတစ်ခုလုံးကိုထိန်ထုတ်ဖို့ကလည်းပဲဒါတိုင်မှုဆိုတော့အရှင်းမြောက်ချမ်းတန်ဆန်းတာအဓိကဌာနချုပ်ဖို့ဗျာဒါကလည်းပဲလူတွေလည်းသိပါတယ်ကဘာလည်းသိတာပါအချိန်မတန်တော့လည်းဒါကမပွင့်လာသေးဘူးပေါ့အချိန်တန်တော့ပွင့်လာမှာပေါ့နော်အဲ့တော့ကျွန်တော်ပြောချင်တာကဒီလိုပါ The lockdown တိုင်းရင်းသားပြည်သူတရားလုံးကိုလက်ဆက်ဆက်ပြပြင်းထန်တာဘဝပြအောင်နော်အိမ်နေကျုံနေပါသာရေဆောက်မှုတွေအကုန်လုံးလူလေလေးမရှိအောင်ရှိလိုက်တဲ့ပြည်စီကိုမီးရှို့ဖြစ်စီနေတာကိုဘယ်လိုမြင်ရလဲဒီစစ်တပ်ကြီးကအုတ်ချမှုဘယ်လိုထိရှိမလဲနောက်ထပ်60နှစ်ကနေပြီးတော့30ငန်းနဲ့လူငယ်တွေအဲ့ဒီကိုသွားပြီးတော့တင်းနှံတက်ပြီးပါဝင်ကြအောင်မလားခင်ဗျားတို့ဖြင့်ငါစပြီးရင်ခင်ဗျားတို့မိရှုစရာရှိတာကပြည်သူတို့တက်စရာရှိတာကတိုင်းရင်းသားနော်ခွန်ကြီးကျောင်းနဲ့မိရှုသာသနာကျောင်းနဲ့မိရှုတယ်ဆိုတာခင်ဗျားတို့ရဲ့သာသနာကိုမိရှုဆက်ဖြတ်ပြည့်စင်ကြအောင်မလားကျွန်တော်ပြောချင်နေတာအဲ့ဒါအဓိကပါနော်တိုင်းရင်းသားပြည်သူကိုနှိမ့်ဆက်ဖြတ်တဲ့သူအိမ်နေကျောင်းနေပါကကြီးကျောင်းတွေကိုမိရှုဖြစ်စင်တဲ့သူတလောက်တော့ဆိုးဝါးနေတဲ့ဒီစစ်တပ်ကြီးစီမံကုန်ကဲလို့လူပြစ်ကိုယူပြီးတော့ချက်ငန်းနဲ့က35နှစ်ကြားထဲမှာဝင်ကြဆိုလို့
ဘလောက်ပဲကောင်းကောင်းနော်ရှင်းနေပြီဆိုသူဆိုတာကငါးရောရှင်းလောက်က
ကိုယ်နဲ့ပြီဆိုတိဆိုတာပေါက်ပန်းစင်းနဲ့မရေမရနဲ့ဓမြတိုက်စားပြီးပြဿနာဖြစ်လာတယ်အဖွဲ့အစည်းတွေပဲအဲ့ဒီတော့ကျွန်တော်ပြောကြည့်နေတာကစစ်တပ်ဆိုတာစင်းစင်းစင်းကဥပဒေမှန်ကန်တဲ့အချက်အလက်တွေရှိရမယ်ဒီဘက်တရားရဲ့တိမှုစင်းစင်းစင်းကန်တာအချက်ကလေငါ60လောက်ရှိတယ်အဲ့ဒါနဲ့ညက်လားနော် ဒီတန်ချုပ်တယောက်များဟာကတန်းပြီးအချုပ်မင်းလို့ရမယ်ဆိုရင်အကြီးအကျယ်ကမင်းအောင်လို့ရွေးချယ်တော့လမ်းဘေးကကျွန်တော်တို့ဒီကိုဝန်ဆောင်အောင်ရှိတော့လေဒီလိုပဲသွားကြမှာပေါ့ဗျာအဲ့တော့ကျွန်တော်နောက်ဆုံးပြောကြည့်နေတာကဒီလိုပါဆက်ရှင်နေပြီးတော့တက်ထဲဝင်ရမယ်သူတွေကမှန်ကန်ပေမဲ့လို့မဟုတ်မှန်တဲ့ကျွန်တော်တို့ဒီညှဉ်းချရဲ့ကိုယ်တော့ခင်ဗျားတို့လက်နိုင်ရမယ်ဆိုခင်ဗျားတို့က
送三把他们都带台为民在南带比在南的车了比他们都不买买我不买嘞一时的我不买了我说谁我不买了喏、no? 不如我带开买嘞有个人我带开买了按照身上记录按照不如我并不要不如的大家看并不不如我不嫁比老年出来我要等嫁你的实在我就能如果阿姑不在那那从那种做起你那做中的样的波澜妈那个就能听见阿叫我妞妞了那他们的身体嘛你跟出头没比如路途的就能说阿姑能人家跟多了人的这是我的年牛吧年牛吧妈那个不过送到比以前的那个也可以了但是那可以了比那可以了路可以了地摩克里斯也了那么多吧一起的妈那个那个在这里最近中的最要我吃的你敢吃的那叫不如啊路你牛家吧路你牛牛牛来带过我家吧路表演的你给我出吧了就是过了嘛接着的嘛。